ဘောရာအပေါင်းအသင်းနေနဲ့ညဘက်အပြင်ထွက်ခြင်းလိုပဲဖြစ်ဖြစ်လူငယ်ဘဝကိုလွတ်လွတ်လပ်လပ်ခံစားခြင်းလိုပဲဖြစ်ဖြစ်အေးအေးဆေးဆေးခံစားလို့ရမယ့်နုမတ်ပါကိုမိတ်ဆက်ပေးပါပါနုမတ်ပါဟာတောင်းကလာပါမြို့နယ်ဝေဇန္နာလန်စီတီမတ်ရှော့ပင်းမော်ရဲ့မင်းနေချင်းဆိုင်မှာတည်ရှိတာဖြစ်ပါတယ်ဟုတ်ကဲ့ဒီတော့စားပြောပါမယ်ဒီပြီးတော့ဒီတော့ဘယ်အချိန်ပိုင်းတွေကဟိုနားလည်တာဆက်လုပ်ပြီလဲလာပြတာညာပိုင်းတော့ပေါ့ခဏနဲ့ရှင်းနိုင်တာကပြတယ်မှာဆိုင်ဖွင့်ကနေတော့နေလိုက်တော့ဒီပါတယ်ဖြစ်ပါတယ်ဟုတ်ဘို့ဒီဆိုင်မှာပေါ့နော်ဟိုဘလို့စားတော့ဒီဘာဘာဆိုတော့ဟိုကနေဘလို့စားတော့ဒီစားအဓိကစားစားတော့လို့ပြောတာကျွန်တော်ကစားဟို bacon grill စားတယ်ပြီးတော့ seafood spaghetti စားတယ်ပြီးရင်ပြတော့တယ်တော့ cocktail ပါနေဆိုရင် tonight no matter ဘာလို့ကောင်းနေလားအဲ့ဒါကြီးတော့ဖြစ်တယ်အခုအနေနဲ့ဒီလိုလို့ဆောက်တော့ blue feeding ရှိတယ်မသိဘူးဒီ cyber lab ထားရတဲ့ဘာဘာမှထားရတာကြိုက်တယ်ဒီလိုမျိုးကိုထားရတဲ့ဒီလိုမျိုး wine မှာထိုင်တာပို့ကြိုက်တယ်မှာဘာဖြစ်လို့ဆိုတော့တကယ်ချင်းတော့ပို့ပို့အေးအေးဆေးဆေးထိုင်နေအောင်စကားလေးပါလို့ပြောအောင်ဟုတ်ကဲ့ဆရာတော်နောက်ပြီးတော့ဘောနော်အခုနေဒီ cyber lab ဘောနော်အခုအရင်လေးပို့ဒီ cyber lab ပို့အဝယ်ပါလေ blue feeding ဒီညာထိုင်းတော့ကောင်းတယ်မှာ AAC ဖြစ်တယ်ဖြစ်တယ်ပြီးတော့ service ကောင်းတယ်အကောင်းဆုံးအဆင်ပြေနော်ပြီးတော့တငယ်ချင်းတွေအများကြီးရှိတော့အဆင်ပြေပါမင်းလည်းဒီမမသည်ပေါ်လာတော့တိတ်မကြသေးဘူးလေအဲ့အတွက်ဒီလိုဘာသာရေးပေါ်လာမှလို့လည်းဖွင့်နေအဲ့အတွက်မအနေနဲ့ဘလို့ရည်ရချက်မျိုးနဲ့ခွင့်ပြုပါရတယ်ဟုတ်အကြီးကတော့ဘာဖွင့်လဲဆိုတော့မရည်ရချက်ကတော့စားတော့ကိုလည်းကောင်းကောင်းအားသာရှိနေစားနိုင်ရမယ်ပြီးရင်လည်းကုဆိုင်လာစားလို့ရှိရင်စိတ်ကြည်တတ်တတ်တယ်ပေါ့နော် service ကောင်းကောင်းလေးလည်းအဲ့လိုမျိုးလေးလည်း customer ကပေးချင်တယ်ဆိုရင်ရည်ရချက်လေးနဲ့ပါအဲ့လိုမျိုးဖြစ်သွားတာနော်အဲ့ဆိုအမောက်ဘာသာအနေနဲ့ဘလို့မျိုး service တွေပေးထားတယ်ပြီးတော့ဘလို့မျိုးဟိုခေါင်းတင်နေနေပေါ့နော်ဒီလိုမျိုးဝင်ဆောင်မှုပိုင်းနေအဲ့ဒီတည်ပြတယ်ဟုတ်အဓိကတော့မောင်ကအဆိုင်ရောက်လာလို့ရှိရင် customer အားလုံးစိတ်ကြည်ကြည်နန်းနန်းနဲ့အဓိကကိုပြောရကောင်းကောင်းမွန်မွန်ကြည်ကြည်နန်းနန်းကြည့်ဖြစ်သွားအောင်ပြောရလို့ရှိနေပါတော့အဲ့ဒါမောင်တို့ဒီမှာမောင်တို့ဒီမှာရှိရဦးချရဲ့အကုန်လုံးတော့တခြားလေးရောပြောထားရဲထွေးပြီးသွားပါတယ်ဟုတ်မောင်ဘာသာရေးနဲ့ပေါ့နော်တခြားဟိုစိတ်နဲ့ပုံစံမျိုးတွေနဲ့မောင်တို့ဆိုင်နံပါတ်နဲ့ဖင်းနေရပါအဲ့လိုမျိုးအထူးပဲပြီးတော့အဲ့လိုမျိုးအထူးပဲတွေနဲ့မအားလို့ဆိုင်မှာအဓိကချောင်းရတဲ့အစားအသောက်တွေပဲမရှိသေးတော့ဘူး။အရှိရအခု loss ဆိုတော့ customer အရင်ကြိုက်နေကြတာကအဲ spicy home page တို့ seafood bacon တို့ထားလေးပေါ့နော်။အားလေးကိုအရင်ကြိုက်ကြရပေါ့နော်။အဲ့လိုလေးကိုကြားပါတယ်။အရင်ရပို့ဒီလိုဆိုင်ပေါ်ကိုယ့်ရဲ့မှတ်ချက်လေးပြောလို့တော့နောက်ထိုင်ရတော်တော်ထိုင်လို့လည်းကောင်းတယ်အစင်းလေးပြည့်ရဟုတ်ဆိုင်ရွေလည်းကောင်းသဘောကတော့ထိုင်နေတဲ့ဆိုင်ဆိုင်လို့ပြောမှာဟုတ်